Exercise 10.28, question number 1 မှာတော့ find the following trigonometric ratio ဆိုတော့အမှားပေးထားတဲ့ trigo အချိုးတွေကိုရှာပြရမှာဖြစ်ပါတယ် For a right triangle, ဒေါက်မန်တြိဂံတစ်ခုအတွက် where size as indicate ဒီမှာသူရဲ့အနားတွေမှာပေါ်ပြထားတဲ့ဒေါက်မန်တြိဂံတစ်ခုရဲ့အချိုး6ချိုးရှာပြရအဲ့တော့ရှားဒီမှာနှစ်ပုတ်တော့ပြရမယ်နှမျိုးတွေ့ပြရဖြစ်တယ်ရှားဒီ triangle ပြရတယ်ဒီမှာသူရဲ့ side အနားတွေ indicate ဖော်ပြထားတယ်ရှားတို့ရှားမှာ a နဲ့ကြည့်ပြီးတော့အချိုး6ချိုးရယ် b နဲ့ကြည့်ပြီးတော့အချိုး6ချိုးရယ်ရှားပြရဖြစ်ပါတယ်အဲ့တော့ solution အနေနဲ့ sin a ဆိုတော့ရှားတို့ a ကနေကြည့်မယ် sin ဆိုတာမျက်နှာကျဉ်းစံအနားဒီဓာတ်မကန်အနားနဲ့စားပဲဒါကြောင့်မျက်နှာကျဉ်းစံအနားက3ဓာတ်မကန်အနားက5မလို့3 by 5ရမယ်cos a ကနီးစပ်အနားကိုဒီဒေါမန်ကအနားနဲ့စားတဲ့အတွက်ကြောင့် a ကနေကြည့်ရဲနီးစပ်အနားက4ဒေါမန်ကအနားက5မလို့4 by 5 tan a ကကြတော့မျက်နှာကျဉ်းဆိုင်အနားကိုဒီနီးစပ်အနားနဲ့စားတာမို့လို့မျက်နှာကျဉ်းဆိုင်အနားက3နီးစပ်အနားက4မလို့3 by 4ရမှာဖြစ်တယ်ပြီးတော့ကျန်တဲ့အချိုးတွေရှာတဲ့အခါမှာ cot ဆိုတာက tan ရဲ့ဘြောင်းမြန်ပါဒါကြောင့်မို့ရှာတော့3 by 4စဉ်သူက4 by 3ရမယ်sas ကကြတော့ cos ရဲ့ပြောင်းမြန်ပါအဲ့တော့ဆရာတို့ဒါ5 4 by 5ဆိုရင် 5 by 4 cos ကကြတော့ sin ရဲ့ပြောင်းမြန်မို့လို့ sin မှာက3 by 5ဆိုရင်သူက5 by 3ဆိုပြီးဆရာတို့ဒီပထမ a တွေအတွက် trigonometric ratio တွေရပြီဖြစ်ပါတယ်ဒုတိယအနေနဲ့ b တွေအတွက်ဆရာတို့ဆက်ပြီးတော့ရှာပါမယ် sin b ဆိုတော့ b ကနေဆရာတို့ကြည့်ပါမယ်မျက်နှာကျဉ်းစံအနားကိုဒီဓာတ်မကန်အနားနဲ့စားမျက်နှာကျဉ်းစံအနား4ဒါမကနာ5 4 by 5အဲဆရာဒီမှာ4 by 5ပြအောင်ဖြစ်တယ်နောက်တစ်ခုဆရာတို့ cos b ဆိုရင်နီးစပ်အနားဒီဒါမကနာနဲ့ဆိုတော့နီးစပ်အနားက3မို့လို့3 by 5ဖြစ်မှာဖြစ်တယ် tan b ဆိုတော့မျက်နှာကျဉ်းစံအနားဒီနီးစပ်အနားနဲ့ဆိုတော့ဘြောင်းမြန်ဖြစ်နေပါတယ်ဆရာမျက်နှာကျဉ်းစံအနားက4နီးစပ်အနားက3အဲတော့4 by 3ဖြစ်မှာဖြစ်တယ်အဲတော့ဒါဆိုရင်ဆရာတို့ဒါရလို့ရှိရင်နောက်တစ်မျိုးတန်းပြီးတာကိုတန်းပြီးကိုရှာတဲ့အခါမှာနောက်တစ်မျိုးဘယ်လိုရှာလို့ရသေးလဲဆိုရင်တော့ sin ကို cos နဲ့စားလို့ရှိရင်ရှာတော့ tan ကိုရပါတယ်။ဒါကြောင့်မို့ရှာတော့4 by 5ကို3 by 5နဲ့ဆိုင် 5 နဲ့ 5 ကြည့်ပြီးတော့4 by 3ဆိုပြီးတော့လည်းရမှာဖြစ်တယ်။ဆက်လက်ပြီးတော့မှကျန်တဲ့အချိုးဆရာဆက်ရှာလိုက်လို့ရှိရင်တော့ cot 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 b cos ဆိုတာ tan ရဲ့ဘြောင်းမြန်မို့လို့ရှာတော့3 by 4ရမှာဖြစ်တယ်။နောက်တစ်ခါဆရာတို့ sas b ဆက်ဆိုတာ cos ရဲ့ပြောင်းမြန်မလို့ဆရာတို့5 by 3ရမယ် cos b ကကြတော့ sin ရဲ့ပြောင်းမြန်မလို့4 by 5မလို့5 by 4ဆိုပြီးဆရာတို့လိုချင်တဲ့ trigonometric ratio အချိုး6ချိုးတွေကိုရရှိမှာဖြစ်ပါတယ် question number 2မှာတော့ဆရာတို့ကို triangle abc တြိဂံ abc ဆိုတော့ဒီ right triangle ဒါမှတြိဂံလေးတစ်ခုပေးထားတယ်အဲ့ဒီဒါမှတြိဂံမှာ angle c က90 degreeဒီ angle c က90 degree ဖြစ်ရမှာဖြစ်တယ်။ပြီးတော့ cos ရဲ့အချိုးကဆရာတို့5 by 13ဆိုတာဒါ cos d ကနေဆရာတို့ယူထားဖြစ်တာ cos a ကိုပေးထားတာဖြစ်တယ်။ cos a က5 by 13ဆိုပြီးပေးထားတယ်။ဒီကနေဆရာတို့ tan a ရဲ့ sin a ရဲ့ရှာပြရမှာဖြစ်ပါတယ်။အဲ့တော့သူပေးထားတဲ့အချိုးတန်ဖိုးကိုဆရာတို့ပုံမှန်ဆရာတို့ထည့်ကျင်လို့ရှိရင်အမှန်တန်ဖိုးပြောင်းပြရမယ်။အဲ့လိုပြောင်းမှုတွေဆရာတို့သူ့ရဲ့အနောက်မှာ constant တစ်လုံးစီကပ်ပြီးရေးလိုက်တာမို့လို့အဲအနေဆရာတို့ကြည့်တယ်နီးစပ်အနားကိုဒီဒေါမန်ကအနားနဲ့စားတာဖြစ်တဲ့အတွက်ကြောင့်နီးစပ်အနားက5ချုံမလို့ 5k ဒေါမန်ကအနား 13k ဆိုပြီးဆရာတို့ရေးလို့ရမှာဖြစ်တယ်အဲ့တော့ကျန်တဲ့ဆရာတို့လိုချင်တဲ့ tan a နဲ့ sin a ရှာဖို့အတွက် solution မှာတော့ cos a က5 by 13ဆရာတို့ဒါပုံစံဘာလို့လဲဆိုရင် given ပေးထားပါတယ်အဲ့တော့ cos a ဆိုတာဆရာတို့ဒီမှာ triangle မှာပြန်ကြည့်လို့ရှိရင်နီးစပ်အနား ac ကိုဒီဒါမှကအနား AB နဲ့စားတာဖြစ်တယ်အဲ့တော့ဆရာတို့ AC by AB ရဲ့အချိုးက5 by 13ရတယ်အဲ့တော့ ratio အချိုးတန်ဖိုးအမှန်တန်ဖိုးပြောင်းနေဆရာတို့ဒါ constant တစ်လုံးနဲ့အနားကတည်လို့ရတယ်ဒါကြောင့်မို့ဆရာတို့ AC ကိုကြတော့ 5k လို့တည်လိုက်တယ် AB ကိုကြတော့ 13k လို့တည်လိုက်ပါတယ်ဒါတည်ပြီးလို့ရှိရင်ဆရာတို့ကျင်တဲ့အချိုးရှာဖို့အတွက်က Pythagoras theorem သုံးပြီး BC ကိုရှာလိုက်မယ်အဲ့တော့ Pythagoras theorem ရဒါမှမဟုတ်အနားနဲ့ထက်ကျန်နားနဲ့ထက်ပေါင်းခြင်းနဲ့ညီရယ်ဆိုလိုချင်တာ ab² က
AC square plus CB square ဆရာလို့ကျင်တာ BC square မဟုတ်လို့ AC square တက်နှုတ်တယ်တန်မိုးတွေစားသွင်းတယ် AB ညာမှာ 13k square minus AC ညာမှာ 5k သို့ square ဆိုတော့169ဆရာဒီဘက်ပြန်ရတာ169 k square နဲ့ minus 35k square ဆိုတော့နှုတ်လိုက်ရင် 144k square ဒါ BC square ပဲရသေးတာဖြစ်တယ်အဲ့တော့ BC လိုချင်တဲ့အတွက်ကြောင့် 144 12 square k square မလို့ဆရာတို့တွဲ k ဆိုရဖြစ်ပါတယ်တကယ်တော့ဆရာတို့စုံနှုန်းဆို plus or minus ထည့်ရမှာဖြစ်တယ်ဒါမှမဟုတ်လေဆရာတို့အခုတွက်နေတာအလျားအတိုင်းအတာတွေဖြစ်တဲ့အတွက်ကြောင့် negative က impossible ပဲပါဒါကြောင့်မို့ဆရာတို့ဒါတွဲ k ဆိုပြီးတော့ BC ရပြီဖြစ်ပါတယ်အဲ့တော့အနားသုံးနားလုံးသိပြီမလို့ရှားလို့ကျင်တဲ့ tan a နဲ့ sin a ကိုရှားဖို့အတွက် tan a a ကနေကြည့်တယ် tan ဆိုတာကမျက်နှာကျဉ်ဆံအနားဟုတ်ဒီနီးစပ်အနားနဲ့စားတယ် sin ဆိုတာမျက်နှာကျဉ်ဆံအနားဟုတ်ဒီဓာတ်မကန်အနားနဲ့စားတာဖြစ်တယ်ဒါကြောင့်မို့ tan a မျက်နှာကျဉ်ဆံအနားဟုတ်ဒီနီးစပ်အနားနဲ့စားတယ် a ကနေကြည့်တယ် bc ဘိုင်း ac bc က 2k ac က 5k မလို့ kk ကြည့်ပြီးတော့တွဲပန်ဖိုက်ရမယ် sin a မျက်နှာကျဉ်ဆံအနားဟုတ်ဓာတ်မကန်အနားနဲ့စားတယ်မြင်းနဲ့ကျဉ်ဆံအနာကိုဒါမကန်အနာနဲ့စားတယ်ဆိုတဲ့အခါမှာမြင်းနဲ့ကျဉ်ဆံအနာက BC ဒါမကန်အနာ AB မို့လို့ BC ကအခုဆရာတို့တွဲ K တည်တာတယ်။ဒါဒီမှာတွဲ K ဖြစ်မှာဖြစ်တယ်။အဲတွဲ K ပိုင်း 13K မို့လို့ KK ကြည့်ပြီးတော့ဆရာလို့ကျင်တဲ့အဖြစ်တွဲပိုင်း 13 ဆိုပြီးတော့ဆရာတို့ရရှိမှာဖြစ်ပါတယ်။ Question number 3မှာပေးထားတဲ့မေးခွန်းမှာတော့ဆရာတို့ right triangle PQ ကပေးထားတယ်အဲ့ဒီမှာ angle r က 90 degree ဖြစ်ရမယ်ပြီးတော့ pq က 13 qr က 5 pr က 12 ဆိုပြီးပေးထားပါတယ်ချက်ပြရမှာတော့ find the values of tan p sec q cos q sin p ဆိုပြီးချက်ပြရအောင်ဖြစ်တယ်ပထမဆုံး tan p ဆိုတော့ p ကနေကြည့်မယ် tan ဆိုတာမျက်နှာကျဉ်ဆံအနားဒီနှီးစပ်အနားနဲ့စာအဲ့တော့ p ကနေဆရာတို့ကြည့်တယ်မျက်နှာကျဉ်ဆံအနားက qr နီးစံနာ PR မလို့ QR ဘိုင် PR 5 ဘိုင်းတွဲဆိုပြီးရအောင်ဖြစ်တယ်ဒီရတကူ set Q ဆိုတော့ Q ကနေကြည့်မယ် set ဆိုတာ cos ရဲ့ပြောင်းပြန် cos ကနားဘိုင်းထားနီးစံနာကိုဓာတ်မကန်နာနဲ့စားရတာမဟုတ်လို့သူဆိုရင်ဓာတ်မကန်နာကိုနီးစံနာနဲ့စားရမှာဖြစ်တယ်ဒါကြောင့်မို့ Q ကနေကြည့်တဲ့ဓာတ်မကန်နာက PQ နီးစံနာကတော့ QR မဟုတ်လို့ PQ ဘိုင် QR အဲ့ဒါ 13.5 ဆိုပြီးရအောင်ဖြစ်တယ်တတိယမေကွန် cos q ဆိုတာ sin q ရဲ့ပြောင်းပြန် sin ကမပိုင်ထားဆိုသူကထပိုင်မဖြစ်မယ် q ကနေကြည့်တယ်ဓာတ်မကန်အနာ pq မျက်နှာကျဉ်ဆံအနာ pr မဟုတ်လို့ pq ပိုင် pr 13ပိုင်တွဲဆိုပြီးရရှိမှာဖြစ်တယ်နောက်ဆုံး sin p ဆိုတော့ p ကနေကြည့်တယ်မပိုင်ထမျက်နှာကျဉ်ဆံအနာက q ပါဖြစ်မယ်ဓာတ်မကန်အနာက pq ဖြစ်မှာဖြစ်တယ်ဒါကြောင့်မို့ q ပိုင် pq မဟုတ်လို့5 by 13ဆိုပြီးတော့ဆရာလိုချင်တဲ့ဒီ ratio 4ခုလုံးရဲ့အဖြေတွေကိုရရှိမှာဖြစ်ပါတယ် question number 4အနေနဲ့ပေးထားတဲ့မေးခွန်းမှာတော့ calculate ဆိုတော့ဆရာတို့တွက်ပြရမယ် each of the following အောက်ပါတစ်ခုချင်းစီကိုတွက်ပြရဖြစ်တယ် for right triangle ဆရာတို့ triangle ဖြစ်မှာဖြစ်တယ် for right triangle PQR with angle r 90 degree အဲသူရဲ့ angle r 90 degree ရှိတဲ့triangle pqr ဆိုတဲ့ဓာတ်မှန်သတိကံအတွက်အောက်မှာပေးထားတဲ့မေးခွန်းတစ်ခုစီရှာတော့တွက်ပြရမှာဖြစ်ပါတယ်။ဒီမေးခွန်းမှာလည်းဆရာတို့ပုံပေးထားမယ်။အဲ့တော့ q ရဲ့မျက်နှာကျဉ်ဆံအနာက q small q ဖြစ်မယ်။ r ရဲ့မျက်နှာကျဉ်ဆံအနာဆို small r p ရဲ့မျက်နှာကျဉ်ဆံအနာဆို small p ဆိုပြီးဆရာတို့ယူထားတော့တွေ့ရအောင်ဖြစ်တယ်။အဲ့တော့ number 1 အနေနဲ့ဆရာတို့က cos p into sec p ကိုရှာမယ်။အဲ့တော့ cos p into sec p ဆိုတော့ p ကနေကြည့်တယ်။ cos ဆိုတာကဒီဇာနာဒီဓာတ်မကန်နာနဲ့စာစက်ကကြသူရဲ့ပြောင်းရမလို့ဓာတ်မကန်နာဒီနိဇာနာနဲ့စာမလို့ Q ဘိုင်း R ရဲ့ R ဘိုင်း Q ရဲ့မို့လို့ကျတော့ကြည်တော့1ရနံပါတ်2ကလည်းပဲ tan Q into cos Q ဆိုတော့ tan နဲ့ cos ကပြောင်းပြန်ဖြစ်ပါတယ်ဒါကြောင့်မို့သူရဲ့ ratio က तू ကမျက်နှာကျဉ်ဆံနာနိဇာနာနဲ့စာ तू ကနိဇာနာဒီမျက်နှာကျဉ်ဆံနာနဲ့စာတော့မို့လို့ Q ကနေကျတော့ကြည်မယ်မျက်နှာကျဉ်ဆံနာ Q နီးစံနာ p q ပိုင်း p ဒီမှာသူရဲ့ပြောင်းရမလို့ p ပိုင်း q မလို့ခြေွာတဲ့အခါမှာ1ဆိုပြီးရအောင်ဖြစ်တယ်နံပါတ်3မေကွန်လည်းအဲ့ဒီတိုင်းပါပဲသူက sin p နဲ့ cos p မျှမှုဆိုတော့ပြောင်းမြန်နှစ်ခုမျှတာဖြစ်တယ်အဲ့တော့ sin ဆိုတာမျက်နှာကျဉ်ဆံနာဟုတ်ဒီဓာတ်မကန်နာနဲ့စာ cos cos ကကြတော့ဓာတ်မကန်နာမျက်နှာကျဉ်ဆံနာနဲ့စာ
ပီရနေကြီးရဲ့မျက်နှာကြီးတန်တာကပီဒါမကန်တာကအာပီပန်အာအာပန်ပီကြီးတော့1ရနံပါတ်4 set square ကျူ minus tan square ကျူရှာမှာဖြစ်တယ်အဲ့ဒါ set ကျူ tan ကျူရှာပြီးသူတို့27မီနှုတ်ပြရမှာဖြစ်တယ်အဲ့ဒါ set ကျူဆိုတော့ကျားတို့ဗာရတာလဲဆိုရင်တော့ set ကျူကကျူအနေရှာတော့ကြည့်မယ် set ဆိုတာ cos ရဲ့ပြောင်းမြန်မလို့နားပိုင်းထားပြောင်းမြန်တော့ထားပိုင်းနားဖြစ်တယ်ကျူအနေကြည့်တယ်ဒါမကန်တာကအာနှိစက်တာက b အပိုင်း b square မလို့ the whole square b minus tan ကကြတော့မပိုင်းနာဖြစ်တယ်ကျူအနေကြီးတယ်မျက်နှာကြီးတာကကျူနှိစက်တာက b အဲ့ဒါကျူပိုင်း b the whole square square ကအပေါ်လက်ဆိုင်နဲ့အောက်လက်ဆိုင်နဲ့ပေါ်လက်ဆိုင်နဲ့အောက်လက်ဆိုင်အဲ့တော့ r square by b square minus r q square by b squareအဲ့တော့ဇာတ်တော့ပိုင်းညီလိုက်တဲ့အခါမှာအောက်မှာ b square ရမယ်အပေါ်မှာ r square minus q square ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။ number 5 set ကြည့်ပါမယ်။ number 5က sin square b plus cos square b ကိုရှာရမှာဖြစ်တယ်။ဒါဆိုဇာတ်ဒီမှာဆက်ပြီးတော့ဒီမှာဇာတ်လို့ရှာမယ်။အဲ့တော့ sin ဆိုတာမျက်နှာကျင်သာနာတော့ဒါမကန်နာနဲ့စာ p အနေကြီးတယ်။မျက်နှာကျင်သာနာ p ဒါမကန်နာ r p by r two square plus cos square b cos ရနီးစနာဒါမကန်နာနဲ့စားတယ် b နဲ့ကြည့်တယ် q ပိုင်း r the whole square အပေါ်အောက်ပြန်ခွဲတယ် b square ပိုင်း r square q square ပိုင်း r square ဒါပိုင်းညီတယ် b square plus q square ပိုင်း r square အဲ့တော့ဇာတ်တော့ဒီမှာဇာတ်တော့ရှင်းရှင်းထပ်ရှင်းလို့ရတာက b square plus q square ဆိုတာ pythagoras theorem ကဘာနဲ့ညီရတဲ့ r square နဲ့ညီပါတယ်ဒါကြောင့်မို့ r square ပိုင်း r square ဆိုပြီးတော့1ဆိုပြီးတော့ဇာတ်တော့ရမှာဖြစ်တယ်number 6မှာဆိုရင် cos square q minus cot square q cos ဆိုတာ sin ရဲ့ပြောင်းမြန်အဲ့တော့ထပိုင်းမှာ q အနေကြီးရယ်ဒါမှမကန်တာက r မျက်နှာကြီးတန်တာ q မို့လို့ r ပိုင်း q the whole square minus cot က tan ရဲ့ပြောင်းမြန်မို့လို့နားပိုင်းမှာဖြစ်တယ်နီးစနာက p မျက်နှာကြီးတန်တာက q မို့လို့ p ပိုင်း q the whole square square တွေရှာတော့ခွဲထုတ်တယ်ပိုင်းညီတဲ့အခါမှာ r square minus b square by q square ဆိုပြီးတော့ရှားလို့လိုချင်တဲ့မေးခွန်းတွေကိုတက်ပြီးပြီးပဲဖြစ်ပါတယ် question number 5အနေနဲ့ပေးထားတဲ့မေးခွန်းမှာတော့ pqrs က quadrilateral စတုဂံတစ်ခုဖြစ်မယ်အဲ့ဒီစတုဂံမှာ angle bsr က90 degree ဖြစ်ဆွဲပေးရအောင်အဲ့တော့ဒီမေးခွန်းကတော့ပုံမပေးတော့ပါဘူးရှားတို့ဒါသူရဲ့ပေးချက်တွေကိုကြည့်ပြီးဇာတော့စဉ်းစားပြီးဆွဲရမှာဖြစ်တယ်အဲ့တော့ဇာတော့ဒီမှာ PQRS ကစတုဂံပြောင်းဆွဲလိုက်တယ်ဒီမှာ BSR ဒီထောက်လေးကို90 degree ပြောင်းဆွဲထားတယ်ပြီးတော့ဆက်ပြောထားတာက diagonal PR ဒါပြမြင်ဖြစ်တဲ့ PR ကလည်းပဲ right angle ဒေါင်းမှန်ဖြစ်ရမှာဖြစ်တယ်သူ RQ RQ ဘောကိုဒေါင်းမှန်ပြောင်းဇာတော့ဆွဲရမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတော်ကဒီမှာ PR ဆိုတဲ့တောက်ပြက်မြင်ကိုတောင်းမဲ့ကြအောင်ဒါ RG ဘောလို့ဆွဲထားတာဖြစ်ပါတယ်ပြီးတော့ RP ရဆရာတော်ဘယ်လောက်ပေးထားဆိုတော့ RP က20ပေးထားတယ် RG က21ပေးထားတယ် RS က16ပေးထားတယ်ဆရာတို့ရှာမှာ sin angle PRS tan angle RPS cos angle RPQ နဲ့ကိုယ်စားအငယ် PQR ဆိုပြီးဒါ trigonometric ratio အချို့၄ခုရှာပေးရမှာဖြစ်တယ်အဲ့တော့ဒီမှာဓာတ်မတ္တရိက2ခုရှိတယ်ဒီမှာဒီဘက်တ္တရိကဆိုလဲဒီဂျန်နဲ့အနာပိုက်သာဂိုရက်တီရန်သုံးပြီးရှာလေးရမှာဖြစ်တယ်လို့သူလည်း PS ကိုလည်းပိုက်သာဂိုရက်တီရန်သုံးပြီးတော့ပဲရှာလေးရမှာဖြစ်တယ်ဒါကြောင့်မို့ဆရာတို့ solution အနေနဲ့ given နဲ့ရင်းရင်းလိုက်တယ် RPR ဆရာတို့20 RQ 21 RS 16အဲ့ right triangle PSR D triangle မှာဆိုရင်ဒါသူရဲ့ Pythagoras theorem ရာဆိုရင်တော့ PR square ကဘာနဲ့ညီမလဲဆိုရင်ကြံနာနှစ်ခုဖြစ်တဲ့ R square plus SP square ပေါ့ဒီမှာဆရာတော်ပါအောင်ဆရာ PR square ဖြစ်တဲ့ SP square လို့ချင်းရင်သူကဒီဟိုဘက်သွားနှုတ်မှဖြစ်တယ်ဒါကြောင့်မို့ဆရာတော် PR square minus SR square PR square နေရာမှာ20ဖြစ်မယ် R နေရာမှာ16 square မို့လို့400 minus 256ဆိုတော့144ဒါတွဲ square မလို့ PS ကတွဲဆိုပြီးရမှာဖြစ်တယ်အဲ PS ကလည်းတွဲသိသွားပြီးဖြစ်ပါတယ်နောက်က D triangle မှာဆိုရင်လဲ
triangle PRQ မှာရှား PQ ရှားလိုက်ရမယ်။သူကဓာတ်မကန်အနားဖြစ်တယ်။အဲ့တော့ PQ square equal to PR square plus QR square PR square ညမှာ20 square formula ရမယ်။21 square formula 41ဆိုတော့အဲ့ရင်ဆိုတော့41ဆိုတော့ PQ ကဒါ29 square မလို့ PQ က29ရ။အဲ့တော့ PQ လည်းသိသွားပြီဖြစ်တယ်။ဒါဆိုရှားတော့အနားတွေအားလုံးသိပြီမလို့မလို့လိုချင်တဲ့အချို့တွေအားလုံးရှားလို့ရပြီဖြစ်တယ်။အရင်ဆုံးsin angle prs prs ဆိုတော့ဟောဒီဒါကိုပြောတာဖြစ်တယ်ဒီကနေဆရာတို့ကြည့်တယ် sin ဆိုတာမျက်နှာကျဉ်းစာအနာကိုဒီဓာတ်မှန်ကန်အနာနဲ့စာမလို့မျက်နှာကျဉ်းစာအနာက ps ဓာတ်မှန်ကန်အနာက rp rps ကတွဲ rp က20မလို့ simplify အရှင်းဆုံးလုပ်တဲ့အခါ 3/5 ဒီနေရာတကူက rps rps ဟောဒီဒါကိုပြောတာဖြစ်တယ်လိုချင်တဲ့အချို့ကတန်အချို့ဆိုတာမပိုင်နာမြင်းနဲ့ကျဉ်းစာအနာက RS နီးစာအနာက PS အဲ့ဒါကြတော့ RS by PS မို့လို့ RS ကကြတော့16တည်တယ် PS ကတွဲအဲ့တော့ကျင်းလိုက်တော့4 by 3ဆိုပြီးရအောင်ဖြစ်တယ်တတိယဖြစ်တဲ့ cos RPG RPG ဟာဒီဒါကိုပြောတာဖြစ်တယ်သူရှာခြင်းနဲ့ရှာဒီကနေကြည့်မယ်ဒီဘက် triangle ကိုကြည့်မယ်cos ရာနီးစာအနာတိဓာတ်မှန်ကန်အနာနဲ့စားတယ်သူရဲ့နီးစနာ PR ဖြစ်တယ်ဓာတ်မှန်ကန်နာက PQ ဓာတ်မှန်ကန်နေရာရှာလို့ဒါ PQ ဖြစ်မှာဖြစ်တယ်အဲဒီနေရာလေးက PQ ပါအဲ့တော့ရှာပြီလား PR က20ရှာလို့တည်တယ် PQ က29မလို့ရှာလို့ကျင်းလို့မရတာဖြစ်တယ်ဆိုကြောင့်ဒီဖြေပဲဖြစ်မှာဖြစ်တယ်နောက်ဆုံးအနေနဲ့ cos angle PQ ရှာလို့ရှာမယ် PQ ဆိုတော့ဟောဒီဓာတ်ဝင်နေကြည့်မယ် cos ဆိုတော့ရှာလို့ဒါ sin ရဲ့ပြောင်းရွှေ့မလို့ထကိုမနဲ့စားတယ်။ဒါမှမဟုတ်အနာက PQ မျက်နှာကျဉ်းစာအနာကဒီကနေကြည့်မှာဖြစ်တယ်။ PR PQ ဘန် PR မဟုတ်လို့39မှာ20ဆိုပြီးတော့ဆရာလိုချင်တဲ့ဒီသူကနော် matrix ratio အချို့၄ချို့ရဲ့ဖြေကိုရရှိမှာဖြစ်ပါတယ်။